ဒီစတီရိုင်လတ်20နှစ်ရနေမှာပဲဒီဇန်နဝါရီလ20နှစ်ရနေ့ချင်းညာကျရာဆိုလို့ရှိရင်ဒီအစိုးရကနေပြီးတော့ဒီအကျဉ်းသားတွေ6ရာ50တယောက်ပြန်လွတ်ပေးမယ်ဆိုပြီးတော့ချင်းညာကိလေနောက်ပိုင်းမှာနိုင်ငံရေးအကျဉ်းသားမိသားစုတွေနိုင်ငံရေးအကျဉ်းသားတွေကိုလွတ်မြောက်စေခြင်းတွေသူတွေအကြမ်းမှာမျှော်လင့်ချက်တွေတော်တော်လေးတည်သာတိုးဝါလာပါတယ်နောက်တစ်ခါဒီအတိမပြုနိုင်သေးတဲ့သတင်းတွေအရာဒီထောက်လ
ကျွန်တော်ကြည့်ရတဲ့အခါကျတော့ဒီမှာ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 ဒီမှ
င်ဒီမြန်မာနိုင်ငံရဲ့ဒီအမျိုးသားပြန်လည်တင်မြန်ရေးမှာသူတို့တွေရောတစ်စိတ်တစ်ပိုင်းတာဝန်ယူနိုင်တာဝန်ထမ်းဆောင်နိုင်တဲ့အခြေအနေမျိုးဖြစ်လာနိုင်တယ်ထင်လားကျွန်တော်အမြင်ပြောရရင်တော့ဒီဗိုလ်ချုပ်ကြီးခင်ညွန့်နဲ့ဒီထောင်လိုင်းရဲ့ဒီအတိုင်းဝိုင်းပေါ့လေထောင်လိုင်းရဲ့အခန်းကဏ္ဍကတော့ပြီးဆုံးသွားပြီလို့ကျွန်တော်ထင်ပါတယ်ဆိုတော့အခုနောက်ပိုင်းမှာတော့ကျွန်တော်တို့ဗိုလ်ချုပ်ကြီးခင်ညွန့်အနေနဲ့လည်းပါလာစရာလည်းအကြောင်းမရှိဘူးလက်ရှိရှိတဲ့သူတွေအနေနဲ့လည်းပြန်ပြီးတော့မှသူတို့ကိုတုံးလိုက်မယ်လို့ကျွန်တော်မထင်ပါဘူးခင်ဗျ။ဟုတ်ကဲ့နောက်တစ်ခါဒီလူငယ်ချမ်းသာအခွင့်မှာကျွန်တော်တို့တွေ့တာလေဒီ401ဆိုတာလေဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီ401ဟိုပါဘောနော်ဒီပုံဥပဒေပုံမှန်401ပုံမှန်ခွဲ1ဆိုပြီးတော့ပေါ်ပြထားတာတွေ့ရပါတယ်ဒါနဲ့ပတ်သက်ပြီးတော့ဟိုဘောလေးတို့ဘယ်လိုနားလဲလေကျွန်တော်ဥပဒေအကြောင်းအရတော့ကျွန်တော်သိမသိဘူးဒါကျွန်တော်နားလည်သလောက်ပေါ့လေကျွန်တော်တို့ရှိစဉ်နေရတဲ့ကိုကလည်း401ဆိုရယ်ပုံမှန်နဲ့လွတ်တာကြီးရှိခဲ့မှုပါလေ401ကသဘောကတော့ဆိုတော့ဘင်းကပြန်လွတ်လိမ့်မယ်မင်းအပြင်ရောက်ရင်ကောင်းကောင်းနေတကယ်လို့အဲ့ဒါမင်းကောင်းကောင်းမနေလို့အဲပြန်ရောက်မယ်ဆိုရင်အရင်ချထားတဲ့ထောင်ဒဏ်တွေပါပြန်ပြီးတော့မင်းခံရမယ်ဆိုတဲ့အနေအထားမျိုးဖြစ်ပါလေကျွန်တော်ဆိုလိုတာဒီ401ကျင့်ထုံးဥပဒေပုံမှန်401ကိုဘယ်လိုအခြေအနေမျိုးမှာဘယ်လိုရည်ရွယ်ချက်တွေနဲ့သုံးစွဲရလို့ယူဆနိုင်မလဲကျွန်တော်တို့လူတယောက်ကိုပေါ့လေဒါကျွန်တော်တို့ရှိစဉ်တုန်းကတော့ဖြစ်ခဲ့ပူတာကြီးရှိပါတယ်ကျွန်တော်တို့ထောင်ထဲမှာသွားပြီးတော့မှဒီလူနဲ့သွားဆွေးနွေးခိုင်းတယ်တော့သွားပြီးတော့မေးမြန်းခိုင်းတယ်သူရဲ့စိတ်နေစိတ်သဘောထားတွေဘယ်လိုရှိလဲဆိုတာကိုမေးပါတယ်ဟုတ်ကဲ့အရင်ကျွန်တော်မှတ်မိတဲ့လောက်ကတော့ကျွန်တော်တို့အရင်ဒီ NLD အဖွဲ့ဝင်ဟောင်းတွေကိုကျွန်တော်တို့စုံစမ်းစစ်ဆေးပြီးတော့မှမေးမြန်းပြီးတော့ပြန်လွှတ်ပေးတဲ့ဥစ္စာတွေက401နဲ့ညီလာလို့ဖြစ်ပါလေခင်ဗျာဟုတ်ကဲ့ဆိုတော့ဒါဟာဒီအကျွင်းမဲ့လူငယ်ချမ်းသာခွင့်အကျွင်းမဲ့တကယ် absolute amnesty လို့အဲ့လိုမျိုးပြောလို့မရနိုင်တဲ့အခြေအနေဆိုနိုင်လားမှန်ပါတယ်ခင်ဗျာအကျွင်းမဲ့လူငယ်ချမ်းသာခွင့်တော့မဟုတ်ပါဘူး401ဆိုတာကျွန်တော်တို့ခင်ဗျာလေဟိုဗိုလ်ချုပ်ကြီးနေဝေးခေတ်ကလုံးဝလို့လား180လို့ပါလို့လူငင်းချက်နာမျိုးတော့မဟုတ်ပါဘူးခင်ဗျ။ဟုတ်ကဲ့။အဲနောက်တစ်ခါ